တော်ဆရာဒီ percentage ချိန်ဦးဆက်ပြီးကြည့်လိုက်မနော်အဲ့တော့ဒီမှာကျပါလဲဆိုတော့ဆရာဒီ January လမှာလူတစ်ယောက်ရဲ့တစ်လဝင်ငွေကဘယ်လောက်ရှိလဲတော့တစ်လကိုသူကဒေါ်လာ1500ဝင်ငွေရှိတယ် February လလည်းကျသူ့ရဲ့တစ်လဝင်ငွေကဘယ်လောက်ဖြစ်သွားလဲတော့ဒေါ်လာ2000ဖြစ်သွားအဲ့တော့ဆရာတို့ဒီမှာမေးတာပါလဲဆိုတော့ what is the percentage increase in the original salary အတိတ်ပြပါလဲဆိုတော့ဆရာတို့ဒီတိုးလာတဲ့ amount က original salary ရဲ့ဘယ်လောက် percentage ရှိလဲဆရာတို့မေးနော်အဲ့တော့ဆရာကအရင်ဆုံးပါရှာမယ်ဆိုတော့ဘယ်လောက်တိုးလာလဲဆရာတို့မှအရင်ရှာအဲ့တော့မှဘယ်လောက်တိုးလာလဲဆိုတော့ဆရာကဒီဒေါ်လာ2000နဲ့ကနေပြီးတော့ဒေါ်လာ1500နှုတ်လိုက်ပါเนาะအဲ့တော့ဆရာကဒီမှာဆိုလို့ရှိရင်ဒေါ်လာ500တိုးလာเนาะအဲ့တော့အခုလိုချင်တာဘာလိုချင်တာလဲဆိုတော့ percentage increase ကိုလိုချင်တာเนาะ percentage increase အဲ့တော့ percentage increase ကိုလိုချင်တယ်ဆိုတော့ဆရာကဒီမှာဆိုရင်ဒေါ်လာ500တိုးလာရအောင်ဒေါ်လာ1500 original အောင်အဲ့တော့ဒီနေရာမှာဆရာက500 out of 1500ဖြစ်မှာပါเนาะအဲ့တော့500 out of 1500သူဆရာက percentage ပြောင်းမယ်ဆိုလို့ရှိရင် 100% နဲ့ဆရာကမြောက်လိုက်ပါမယ်เนาะဒီညမှာသူဆရာက calculator နဲ့နှိပ်မယ်ဆိုလို့ရှိရင်ဘယ်လောက်ရမလဲဆို 33.33% ရတယ်เนาะအဲ့တော့ဒီအဓိပ္ပာယ်ကဘာလဲဆိုတော့ဆရာကဒီတိုးလာတဲ့ amount က original amount ရယ်เนาะတိုးလာတဲ့ amount က original amount ရယ်ဘယ်လောက် percentage ရှိလဲဆိုတော့ဆရာက 33.33% ရှိမလို့ပြောဒါဆိုဆရာကဒီပုံစံကိုဆက်ပြီးကြည့်လိုက်ပါเนาะအဲ့တော့ဒီမှာကျဘာလဲဆိုတော့ဆရာတို့ဒီ sign တစ် sign မှာ t-shirt တစ်ထည်ဈေးနှုန်းကဆရာကဒေါ်လာ80ကနေပြီးတော့ဒေါ်လာ90ကိုသူကဈေးကျလာเนาะအဲ့တော့သူကဘာအောင်မေးလဲဆိုတော့ what is the percentage decrease in the original price အတိတ်ပြောပါလဲဆိုတော့ဒီကျသွားတဲ့ဈေးနှုန်းကဆရာကဒီ original price ရဲ့ဘယ်လောက် percentage ရှိလဲကိုဆရာကမေးတယ်အဲ့တော့ဆရာကဈေးဘယ်လောက်ကျသွားလဲအရင်ရှာမှာအဲ့တော့ဈေးဘယ်လောက်ကျသွားလဲဆိုတော့ဆရာကဒီမှာဆိုလို့ရှိရင်ဒေါ်လာ80ကနေပြီးတော့ဒေါ်လာ90ကိုဆရာကနှုတ်လိုက်အောင်เนาะအဲ့တော့ဆရာကဒီမှာဆိုလို့ရှိရင်ဈေးက30ကျသွားအဲ့တော့သူ့မေးခွန်းကဒီကျသွားတဲ့ဈေးနှုန်းက original price $80 ဘယ်လောက် percentage လဲလို့မေးเนาะအဲ့တော့ဒါဆိုလို့ရှိရင်ဆရာက percentage decrease အဲ့တော့ percentage decrease ကဘယ်လိုဖြစ်မလဲတော့ဆရာကဒီမှာဆိုရင် 30 out of 80เนาะ 30 out of 80ဆို 30 divided by 80သူ့ဆရာက percentage ပြောင်းမယ်ဆိုလို့ရှိရင် 100% နဲ့မြောက်ပေးလိုက်เนาะအဲ့တော့သူ့ဆရာက calculator နှိပ်မယ်ဆိုလို့ရှိရင်ဘယ်လောက်ရလဲဆို 37.5% ရလိမ့်မယ်အဲ့တော့ဒီအဓိပ္ပာယ်ကဘာလဲတော့ဆရာကဒီကျသွားတဲ့ဈေးနှုန်းကကျသွားတဲ့ဈေးနှုန်းက original price ရဲ့ဘယ်လောက် percentage ရှိလဲဆိုတော့ဆရာက 37.5% ရှိရလို့ဆရာကပြောတာ။အဲဆိုဆရာကဒီ percentage change ပေါ့နော်။ percentage change ကိုလိုချင်တယ်ဆိုလို့ရှိရင်ဆရာကဘယ်လိုလုပ်မလဲဆိုတော့ဒီတန်ဖိုးအစ်တင်နဲ့တန်ဖိုးအဟောင်းရဲ့ 꽈ချချက်ကိုရှာနော်။သူ့ရဲ့ difference ကိုအရင်ရှာ။သူ့ရဲ့ difference ကိုဆရာကဘယ်လိုလုပ်ပေးမလဲဆိုတော့သူ့ရဲ့ original value နဲ့စာပြီးနော်။သူ့ရဲ့ original value နဲ့စာ။ပြီးသွားလို့ရှိရင်သူ့ဆရာက percentage ပြောင်းလိုက်လို့ multiply by 100%နော်ဒီအောင်ဆရာကဘာလို့ခေါ်လဲဆိုတော့ percentage change လို့ခေါ်ဒါဆိုဆရာကဒီ percentage change ရနောက်ထပ်ပုံစံတစ်မျိုးဆက်ပြီးကြည့်လိုက်မယ်နော်အော်ဒီမှာကြားပါလဲဆိုတော့ဆရာကဒီအိမ်တအိမ်ရဲ့ဈေးနှုန်းကအိမ်တအိမ်ရဲ့ဈေးနှုန်းကသူ့ကိုစောက်ခဲ့တဲ့အခါတော့အထက်ဘယ်လောက်ရနိုင်လို့ပုံများလဲဆိုတော့သူက36ရနိုင်လို့ပုံများလို့ပြောနော်အော်ဒီမှာပြတာကဘာလဲဆိုတော့သူ့ကိုစောက်ခဲ့တဲ့အခါတော့အိမ်ရဲ့ဈေးနှုန်းကဘယ်လောက်ရှိလဲဆိုတော့ဆရာက33,000နဲ့3,200တန်ကြီးရှိရလို့ပြောနော်အဲ့တော့ဆရာတို့ဒီမှာဘာရှာခံလဲဆိုတော့ဒီအခုလက်ရှိမှာအိမ်ရဲ့ဈေးနှုန်းကဘယ်လောက်လဲလို့ဆရာတို့ရှာခံတယ်အဲ့တော့ဆရာကဒီညမှာဒီနီလန်းနှမျိုးနဲ့တွက်လို့ရနော်ဒီပုံစံဆရာကနီလန်းနှမျိုးနဲ့တွက်လို့ရအဲ့တော့ပထမနီလန်းကဘာလဲတော့ဆရာကဒီ33,300ရဲ့36ရာခိုင်နှုန်းဆရာကအရင်ရှာမှာနော်အဲ့တော့ဆရာကမှအရင်ရှာမှာဘာလဲတော့ 36% of $333,200 ဒါကိုဆရာကအရင်ရှာမှာအဲ့တော့မှ 36% ကဘာလဲတော့ဆရာက 36 out of 100 of ကဆရာက multiply ဒီကောင်ကျတော့ 333,200နော်အဲ့သူ့ဆရာကမှကယ်ကူလေတာနှိပ်မယ်ဆိုလို့ရှင် 119952ဆရာတို့ဒေါ်လာရတယ်နော်ဒါဆိုလို့ရှင်ဆရာတို့ဒီမှာရှာခိုင်းတာပါလဲဆိုတော့အခုလက်ရှိအိအင်ရဲ့ဈေးနှုန်းဆရာတို့ရှာခိုင်းတာနော်ဒါဆိုလို့ရှင် cost of the house today နော်ဒါဆိုလို့ရှင်ဆရာကအခုလက်ရှိဈေးနှုန်းကဘာဖြစ်မလဲအခုလက်ရှိဈေးနှုန်းကသူ့စောက်ခဲ့တဲ့အခါတော့36ရာခိုင်နှုန်းပုံများတော့ဒီ33,300ရဲ့36ရာခိုင်နှုန်းက119952ဆိုဆရာကဘယ်လိုလွတ်လိုက်ရုံပဲလဲဆိုတော့ဒီ original ဟောစောက်ခဲ့တဲ့အခါတော့အထက်ဈေးနှုန်းကိုဆရာက36ရာခိုင်နှုန်းဖြစ်တဲ့119952ဆရာကပေါင်းလိုက်ရုံပဲเนาะအဲ့တော့သူပေါင်းလိုက်မှာဆိုလို့ရှင်ဘယ်လောက်ရမှာလဲဆိုတော့ဆရာက45,350 ဒေါ်လာရเนาะအဲ့တော့ဆရာကဒီနေရာမှာအဲ့အခုလက်ရှိအိမ်ရဲ့ဈေးနှုန်းဒါမျိုးလဲတွက်လို့ရတယ်နောက်ထပ်ဆရာကနောက်ထပ် method တစ်ခုနဲ့လည်းတွေ့လို့ရတယ်။အဲ method 2အဲ့တော့ဆရာက method 2မှာသူ့ဒီအိမ်ကိုစောက်ခဲ့တဲ့အခါက33,000
ต้องเอาไหนอ่ะสัวเสียว่าที่เนี่ยมาที่ value อ่ะที่ value อ่ะบลาบลาตัวเสียว่าที่เนี่ยมาเสียว่าตียายาแกน้องขึ้นมาเนาะที่3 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 3ဒီစောက်ခဲ့စဉ်အခါတော့အထက်ဘယ်လောက်ပတ်စံတိရှိမလဲဆိုတော့ဆရာက 136% ရှိမှာเนาะဒါဆိုလို့ရှင်ဆရာကဘာလဲဆိုတော့ 136% of when it was paid when it was paid သူစောက်ခဲ့စဉ်အခါတော့အထက်136ရာခိုင်နှုန်းကဘာလဲဆိုတော့ဆရာကအခုလက်ရှိအရင်ဈေးတော့မှာเนาะအဲ့တော့ 136% ဆိုဆရာက 136 out of 100 of ကဆရာ multiply သူစောက်ခဲ့စဉ်အခါတော့ဈေးတော့သူစောက်ခဲ့တဲ့အခါတော့ဈေးနှုန်းကဘယ်လောက်လဲဆိုတော့ဆရာက3,300နဲ့3,200ဒေါ်လာเนาะဒီနေရာမှာသူ့ဆရာကကယ်ကူလေတာနှိပ်မယ်ဆိုလို့ရှိရင်ဆရာကဘယ်လောက်ပဲရမလဲဆိုတော့ဒေါ်လာ4,500နဲ့3,150ဒေါ်လာရเนาะအဲ့ဒီနေရာမှာဆရာကဒီ method 1နဲ့ပဲတွက်တွက် method 2နဲ့ပဲတွက်တွက်ဆရာကဘာလဲဆိုတော့ answer အတူတူပဲဒါဆိုဆရာကဒီပုံစံဆက်ပြီးကြည့်လိုက်မယ်เนาะအဲ့ဒီမှာကြာဘာလဲဆိုတော့ဆရာကဒီ sign တစ်ဆိုင်မှာ sign တစ်ဆိုင်မှာ t-shirt တစ်ထည် mark price ကဘယ်လောက်လဲဆိုတော့ဆရာကဒေါ်လာ30ရှယ်လို့ပြောအဲ့အဲ့တော့ဒီညမှာဆရာက mark price လို့ပြောမယ်ဆိုရှင်အဓိပ္ပာယ်ပါလို့ဆိုတော့ဒီ t-shirt မှာကတ်ထားရင်ဈေးနှုန်းပေါ့နော် t-shirt မှာကတ်ထားရင်ဈေးနှုန်းကဆရာကဒေါ်လာ30အဲ့တော့တကယ်လို့များအိတ်ဆိုင်ရဆရာက 20% discount ပေးမယ်ဆိုလို့ရှင် 20% discount ပေးမယ်ဆိုရှင်ဒီ t-shirt ရဲ့ရောင်းစရာဘာလဲလို့ဆရာတို့မေးရနော်အဲ့တော့ဆရာကဒီညမှာဒီပုံစံကိုလည်းဆရာကနီလန်းနှမျိုးနဲ့တွက်လို့ရနော်နီလန်းနှမျိုးနဲ့တွက်လို့ရအဲ့တော့ပထမနီလန်းကဘာလဲဆိုတော့ဆရာကဒီညမှာဒီ mark price ရဲ့ 20% ဆရာကအရင်ရှာနော် mark price ရဲ့ 20%အဲ့တော့ဒီနေရာမှာဆရာက 20% of mark price mark price ကဘလောက်လဲဆိုဆရာကဒေါ်လာ30အဲ့တော့ဒီမှာ 20% တော့ 20 out of 100 of ကဆရာက multiply ဒေါ်လာ30ကဒေါ်လာ30เนาะအဲ့တော့သူ့ရဲ့ 20% ဘလောက်ဖြစ်မှာတော့ဆရာကဒီမှာဆိုလို့ရှင် $6 ဖြစ်လာဒါဆိုဆရာတို့ရှာခိုင်းတာဘာလဲဆိုဆရာတို့ selling price ရှာခိုင်းတာเนาะ selling price အဲ့တော့ selling price ကဆရာကဒီ20ရာခိုင်နှုန်း20% discount ပေးတာဆိုတော့ဆရာကဒီ mark price ကနေပြီးတော့ဒီ 20% ဖြစ်တဲ့ဆရာက $6ဆရာကနှုတ်လိုက်ရောပါเนาะအဲ့တော့ mark price ကဘယ်လောက်လဲဆိုတော့ဒေါ်လာ30အာဒီ30ဒေါ်လာရဲ့ 20% ဘယ်လောက်လဲဆိုတော့ဆရာက $6ဆိုတော့30ရဲ့ဆရာက6နှုတ်လိုက်လို့ရှင်ဆရာက $24ဖြစ်လာဒါဆိုရင်ဆရာကဒီ t-shirt ရဲ့ရောင်းစရာဘယ်လောက်ဖြစ်မလဲဆိုတော့ဆရာက $24เนาะအဲ့တော့ဒါမျိုးလည်းတွက်လို့ရတယ်ဆရာကနောက်ထပ်တစ်မျိုးလည်းတွက်လို့ရတယ် method 2 method 2ကဘာလဲဆိုတော့ဆရာဒီမှာဆိုရင်ဒီ mark price ကဟို $30လို့ပြောအဲ့တော့တနည်းအားဖြင့်ပြောလို့ရှင်ဆရာကဒီ $30 သူက 100% နဲ့တူတယ်နော် $30 ဘယ်လောက်လဲဆိုတော့ဆရာက 100% အဲ့တော့ discount က 20% discount က 20% ဆိုတော့ဆရာကဒီမှာဆိုလို့ရှင် total percentage ကဘယ်လောက်ဖြစ်ပါလဲ discount ကဆရာက 20% ဆိုတော့ total percentage ကဆရာက 100% နဲ့ညီပြောဆရာက 20% တော့မှာပေါ့နော် 100% နဲ့ဆရာက 20% တော့မှာဒါဆိုရှင်ဆရာက 80%အဲ့ဒီ 80% ဘာလဲဆိုတော့ဆရာကဒီကောင်က selling price ပဲเนาะအဲ့တော့ selling price ကဆရာကဘာလဲဆိုတော့တနည်းအားဖြင့်ပြောလို့ရှင် mark price ရဲ့ 80% เนาะ selling price ကဆရာက mark price ရဲ့ 80% အဲ့တော့ selling price ကိုလိုချင်တယ်ဆိုလို့ရှင်ဆရာကเนาะ selling price ကိုလိုချင်တယ်ဆိုလို့ရှင် mark price ရဲ့ 80% ဆို 80% of mark price 80% of mark price အဲ့တော့ mark price ကဆရာကဒီမှာဆိုရင်ဒေါ်လာ30နော်အဲ့တော့ 80% ဆိုတာဆရာက 80 out of 100 of ကဆရာကဘယ်လောက်လဲဆိုတော့ multiply ဒေါ်လာ30ကဒေါ်လာ30နော်အဲ့ဒါမဲ့သူ့ဆရာက calculator နှိပ်မယ်ဆိုလို့ရှင်ဘယ်လောက်ရမလဲဆိုတော့ $24 ရမယ်နော်အဲ့တော့ဒီနေရာမှာလိုက်တမ်းမဲ့ဆရာဒီ method 1နဲ့ပဲတွက်တွက် method 2နဲ့ပဲတွက်တွက်ဆရာက answer အတူတူပါ